ဒါလီဇောပါကျွန်တော်တို့အရကန်ပရိဆက်မီဒီယာ၏တပိုက်တော်ရခိုင်ပြည်တော်တောင်မိုက်တန်အစီအစဉ်ကကရိုဆိုလိုက်ပါတယ်ဒီတပိုက်ရခိုင်ပြည်တော်တောင်မိုက်တန်အစီအစဉ်ကိုတို့ခါကျွန်တော်ထွန်းစံအောင်တဲ့အတူမဆိုင်တင်တို့ကပရိုပရာပီလာပို့ဆိုပါဒီတပိုက်ကျွန်တော်စုစုပ်ထားတဲ့ထူခရာပရိဆက်ပြည်တော်တောင်ကတို့ခါကျွန်တော်ဘာမှလေးပေါင်းနေပါတယ်ရန်တတော်ဒီကတို့ခါပုံမှန်ငှရငေါ်ကာဂျီနဲ့တရ
န်ခရယောင်ထုံတိုင်းလေးနဲ့ရှာမိုက်ခံရပါတယ်စိတ်ပုံငယ်မုံဘာဝေါပေါမနှိတ်ခုနဲ့ဒရော်ဆွေးဆူခံရရီကျောက်တို့ကဆိုင်ဆက်ပိတ်ဆောင်မုံယုံရှင်းအခရင်ငယ်အရိခံရရတဲ့တောင်းနဲ့ပေါတို့ကမုန်တဲ့သောလေသမားအမျိုးစုံမျိုးစဘအခက်ကုန်နေရတုံးဆိုတဲ့တောင်းဒီဖိပါတယ်မဆိုင်သိနှုတ်ဘောက်ကိုရောင်းဟင်းနေတဲ့ဒေတပိုက်ထူခရပရိစေပြေတော်တောင်းဒီကိုလည်းတစ်ခေါက်လောက်ပူပရပြီးပါဗလားဟုတ်ပါတယ်ကိုထွန်းဆောင်ဒီတပိုက်အတွက်အကြောင်းပေါ်မှာလေထူခရပရိစေပြေတော်တောင်းလေးပေါ့ရီရှေ့ချလို့ရှိပါတယ်ရတဲ့တန်တီကတော့ခရခိုင်ပင်မလို့နေစိခနိုင်မလို့နေကိုတပောင်းဝဖေးအန်ရဲကြာတော့တွေဒေတာတီအပရိုက်စိုက်ကုတ်စီထဲလို့ကညာလိုက်တဲ့တောင်ပါမောင်ရာတိုက်ဖို့ဟိုကိုကလက်နေကြီးပိုက်ခဲမွန်ဒီပူလောက်ခပါရယ်နောက်ပြီးကအမောကာဒီအောက်တော့ခနိုင်စင်ကရခိုင်တို့ရာဘီဖရိုက်ဂရောင်းမွန်တက်တက်ခဲ့ပြီးနလာပင်နီမှာစိုက်ကလုံးမူရှာ ERRC ရဲ့ထောက်ပံ့လိုက်တဲ့တောင်နဲ့ရင်းနဲ့တော့ရခိုင်မှာသီးလွန်တောက်ခဲရိုးကဖရိုက်ဖွားရဲ့လူတီသီးသီးတတမျောလာနေပြီးကသိဆုံးရလို့ခါရတင်ဟင်းလာရလို့တရားပါရကိုထွန်းဆောင်အခုပါတော့ရာနီရဲ့ပြေတော်တဏ္ဍီကိုလည်းအယံဥဆုံးတစ်ခေါက်ပရပရပြီးပါလားဟုတ်ပါတယ်မဆိုင်သိနှုန်းဒီတစ်ပတ်ကျွန်တော်စုစောတော့တဲ့ထူခရပရိစေပြေတော်တဏ္ဍီတွေကပုံမှန်9000ကာဂျီနဲ့တရော်ဆွေးဆူခံရတဲ့ဖိုင်တွေကထွေအောင်ဝန်ထန်တယောက်ထောင်းတိုင်းနှိမ့်နှိမ့်ရှားမိုက်ခံရတဲ့တဏ္ဍီမရမစိတ်တဲ့ဖန်စီလခပရိကမရမပရိစူပူလုံးစုံမှုစေတော့ဥပဒေပုံမှန်9000ကာဂျီနဲ့တရော်ဆွေးဆူခံရတဲ့ဖိုင်တွေကြရဲအထွေထွေအောက်ရှော်ရဲဦးစီးဌာနကအဂရီတန်စရီဦးဝမမောပရိုကိုဂျူလိုင်လ9ရက်နေ့မှာဖိုင်တွေကြရဲတရောင်းယုံကထောင်းတိုင်းနှိမ့်နှိမ့်ရှာမိုင်းလဲပါရီဦးဝမမောပရိုကိုကုန်ခရဲ2020ခုနှစ်အောက်တိုဘာလ9ရက်နေ့မှာငပလီခရီစဲမရိုင်မှာစေတဲ့ခါလာရာငော့စင်ငော့တိုင်တော်ကဖမ်းယူလခပရီရခိုင်တက်တိုအေးတတောင်းပြီလို့ဆိုပနာမတရောသောဆက်တင်မှုပုံမှာစေခနိုင်တဲ့မရိုင်မပရီစူပူလုံးစုံမှုစေတာပုံမှာ9000ကာဂျီရိုနဲ့တရောဆွေးဆိုပနာဂျူလိုင်လ9ရက်နေ့မှာပုံမှာ9000ကာဂျီနဲ့ထောင်းတိုင်းနှိမ့်နှိမ့်ရှာမိုင်းလဲဆိုပါယောင်ဘရောင်းဦးဝမမောဖရိုမှာပုံမှန်စစ်ကနေတိုင်းနဲ့ပါထိုင်လို့ဒရော့ရောင်ဆိုင်နေရသိဆိုဖရိုက်ပါရီတဆက်တင်မှာပေါ့ AA နဲ့ဆက်ဆက်တွေဆိုပနာဖန်စီဒရော့ဆွေးဆိုခံရတဲ့တော်ကုတ်ဒေသခံခရယောင်ထောင်းတိုင်းလေးနဲ့ရှာမိုက်ခံရတဲ့တဏ္ဍာမရခိုင်တိုက်တို့ AA နဲ့ဆက်ဆက်တွေလို့ဆွိုက်ဆွေးပနာဖန်စီဒရော့ဆွေးဆိုခံရတဲ့တော်ကုတ်ဒေသခံခရယောင်ကိုဂျူလိုင်လ7ရက်နေ့မှာအခရိုင်ဖန်မုံတိတ်ဖြဲတွေဥပဒေပုံမှန်ငော့စင်တဲ့ကာကြီးနဲ့တော်ကုတ်မုံနဲ့ဒရော့ယုံကထောင်းတိုင်းလေးနဲ့ရှာမိုက်လိုက်ပါရီတော်တန်လေးနဲ့ရှာမိုက်ခံရတာတွေတော့ကုံမလို့နေကဒေသခံခရောင်းရမှာဆော့ဘရန်ဝါကကိုသန်းနေရှဲဘဝါကကိုကျူတောင်းအောင်ကိုနေရီဝောင်းကိုထွေးမောင်မအီမလို့ကကိုသန်းစုထင်းနဲ့ကိုသန်းစုစုတို့ဖိုက်ပါရီရောင်းတော်ကုတ်ဒေသခံခရောင်းတွေကကိုသန်းနေကိုမရမာစဲတက2020ဘရင်နိုင်အေဘီလာကပေါင်ဖိုင်စီကားပြီးကြံငေါရောက်ကိုတို့ခ2020ဘရင်နိုင်ဂျွန်လာမှာဖိုင်စီကားစော်ဖိုက်ပနာရောင်းတော့အဂရန်ဖဲမုန်တိတ်ဖြဲတွေဥပဒေပုံမာတီနဲ့မတရတော်ဆွိဆုပနာသူနဲ့ကြုတ်တာတရရောင်စေခါရပြီနော်ဂျူလလဆစ်တရနီမာရာအမိန်ရှာမဲ့လိုက်စော်ဖရိုက်ပါရီစိတ်ပုံငံမှုဘာဝပေါမနှိုက်ခုနဲ့တရဆွေးဆူခန္ဓာရီကြောက်တော့ကဆိုင်ဆက်ပိဆောင်မှုယုံရှင်းအခရင်နဲ့အဟရိခန္ဓာရီတတော်ငွေလေးပရပရာပြီးရှင်ပါရီမရမစင်တကဖမ်းယူလခပရီကစိတ်ပုံငံမှုဥပဒေပေါမတိတ်တုံတဲ့မတရသောဆက်တင်မှုဥပဒေပေါမစစ်ကနေတဲ့စားရီပေါမနှိုက်ခုနဲ့တရဆွေးဆူခန္ဓာရီကြောက်တော့မျိုးနေကာဒီရာခတဇောင်ရာကဆိုင်ဆက်ပိဆောင်ဦးလှမုတ်သန်း၄၀၃နဲ့အမှုမှာတရလိုဖက်ကအခရုံမျိုးမျိုးပြပနာယုံရှင်းလာတော့ဆိုတာမဟင်းလို့ယုံရှင်းအခရင်ကအဟရိခိုင်နေတာပါလေဥလာမောက်သန်းမုံကိုယုံထုတ်စိတ်စီနေစမှာစင်းကားကင်တမနေဟင်းလာပြီကေယုံရှင်းတဲ့မှာမရိုင်းမှာစိတ်တဲ့ဘက်ကတရလိုမရောက်လို့စိတ်စီနေစမှာမဟင်းပဲယုံရှင်းအခရင်ကအဟရိခိုင်နေရဆိုပါဥလာမောက်သန်းမှာကုန်ခရဲ2020ခုနှစ်အောက်တိုဘာလ2ရက်နေ့ကကန်ဇောက်ခရီးစဲမရိုင်းမှာစိတ်တဲ့ခါမာရာငေါတုံကိုတိုင်ရုံကဖုန်ဆက်ကိုလို့လာရောက်ခါစမှာပရိုင်မလိုက်ပြီးဖန်စီထားလိုက်ဆိုဖရပြီရောင်နာပုံမှန်စစ်ခနိုင်တိုင်းနဲ့တရော့ဆွေးဆူမနာယုံထုတ်စိတ်စီနေတဲ့အတော်မှာပေါ့နောက်ထပ်ပုံမှန်တိတ်သွင်းတိုင်းနဲ့ပါထိုက်တိုးတရော့ဆွေးဆူစာခံခါရဆိုဖိပါရီကောဘဘေကိုထွန်းဆောင်အချောင်ဘဒိုရာနီရဲ့ထူခါပရိုက်စေပေရွန်တတန်ဒီထေကအိုင်ယံဥဆုံးတဲ့ဘောက်ကိုပရပရာဘောဆိုကေရခိုင်ပင်မလို့နေစေခနိုင်မလို့နေကိုတဘဝဖိယံတွေကြာရောက်တွေဒေတာတွေအပရိုက်စိုက်ကုတ်စီထဲလို့ကညာလိုက်တဲ့တတောင်ပါမိုရှာစိုက်ကလုံးမွန်တိုက်တံကောက်ထိတ်ခိုက်ပျက်စီးမှုတွေဖရိုက်ပေါ်တွေရခိုင်ပင်မလို့နေစေခနိုင်မလို့နေကိုတဘဝဖိယံတွေဆရာစီမံခေါင်ခွေမွန်နေဥပဒေပေါင်းမှနှိုက်စေခရာအရာ
The Bawa Viandre, Jarre, did that day a prey. Do the young game, my legal, psychosi, Ogataga, Leme Ritobana. Julena Silu Anima, Telo, Ginali, the Abare. Young Ginya Shady Ara. Jabrum Rone, Ma Omrone, Omrone, Rambim Rone, Saitum Rone, Bautom Rone, Bonajam Ronine, Redidom Rone, Guam Rone, Dogom Rone, Thandrim Rone, Modum Rone, Buddhidom Rone, Jatom Rone, Mambram Rone. Raum Ronin, Mribum Roni Digo. The Bawa Biande, say, Sima Conquimoni, Opri Boma, Nice Clara. Julena Singer and Gasalo, Cinderella Silurini at it. The Bawa Fiande, Jarari did that day a pride. Do the Yagin Telo Ginalis or Pribari. Sagosizo, a young Mila Singer and Gale, Yom Roni Digo. The Bawa Fiande, Sima Conquimo, Opri Boma, Sita Aran. The Bawa Fiande, Jarari did that day a pride. But I'm also again top rank in Yakadin Sale Prepare. Celebige Amoga Ado, can I sing a rack and no robbery prego? Muda diving Nalabinima, Cyclone Mosha, ERC a top rank like the Dumba. Julia Silurenizo, Mosha Cyclone Muda, one out the Kare, Nalabini Prebige. Yanalada Gala Adro, Jazzy Social Modi alone, can I sing a rack and no ma? Amoga Ado Rahim Bri prego. Mosha Cyclone Muda Dantan Arika Ariboki Sirene Branlinia Shatari Comedy. Cyclone Mosha EISEGA Julala Siluanima Top Rank in Yalai Bari. Yon Top Rank Shema Cyclone Mosha EISE Comedy Anine. Mimiro of Way Sima Hie Nangari Oshori Arepe Saipe Seratana Diga. Look around Rang Wiki Dine Ado. Cyclone Muda Dantan Pedu Lutide Ado. Lutasha Sana Tartari Saitene. Prerobrebaga Tiwan Ludangade, along with getting it, Sanadi Jasima Kangwe Sawene Kari Ado. Sagalon Muda Dibi Nalada Gala Ado, Amoga Ado Rahila Reba Manama. Jazzy Social Mo Arlo A canising or Rakano Ade, Hibri Prego Pobratabare. Ya bra, Amoga Ado Marathi Eludi Alongo, a young son Rahin Napo Adregole, Maremino Sele Guzo Sawelo Hingone. Musha Cyclone Muda Dantan, Arika Pidu Pita de Abo, Sai-a, Lu-a, Mui-a-ne, Kunyi Bigadia Ludi Alongo, Cyclone Musha, ERC Comedica, Lilin Nene Medan Dan Gombro Ebagro Abawa, Nata Aribo Lu Elo Hine, Kunyi Dine Adu, Brangli Tutori Longa de Mam, Nyosa Sele Hini Dino, Mipa Pidu Diga, Luda Shansana Tautari Agunyi Digo, Tenere Pega, Kunyi Biga Bapogole, Telo Agunyi Dokan Ebagro Pobratabari. Aradabogaruga, Mamra Debo Goga, Lenagi, Baki Mudi Pulosui, the Dampai Pari Gotonsau. Mamra Gizai, Mamma Sided Debo Goga, Julana see the wedding Mutasinari Lama, Lenagi Baki Mu Pulo Carillo, the Abari. Yon Debo Goza, Mamma Sided Saitan Donjo the Co Pribege, Tana Samu Puloge, Lenagi Baikeli Himbena, Julana see the wedding gar, Lenagi Alluri Mossi Jolati, Baki Mu Pulo Caribai, Julana Sinuene. Jola canary, show any di mali. Lenagi lenin at a show, Pagamudi Bulo Carillo di Abari. Celebrity Pauduga Munedan Lidama Amyazu, Musaba, a cacroni adon Surietanama. Paudumuni, Munedan Lidama Amyazuma, a gushini, Musaba Milo Saba Sabibo, a cacroni garabari. Miscellaning at Tekagari, Mosha, Segulum Munegra. Pagdom Runi, Chira, Miazuga, Lidamari Ma, Things it are in Musabari Alon, Piazzi, Karazogra, Lahin Litwan Milo, Sabakirabo, Ashinrala Gale, Musaba Milo, Sabakri Nebo, Akaki, Miazane, Rang Sending Arazaba, Segozizam, Munedan, Akaga, Togdu Lidamarigo, Musaba Tobi Bolo, Proso Tagale, Pagdom Runiga, Munedan, Togdu Lidamari Ma, Lahin Shidi Sarana, Pondar Abrigay, Sabat Azilimari, Chira, Miagrihin in the Elo, Tirabari. Now take about Gadoga. Tonight, one Rakhima, Tulan Dagui, Prepore Ludi, Tidita Damiolani Bigay, Tisome Lu, Cry out in Hilani Go the Abari. Tonight, one Rakhibim Roni Dima, Krangani the Sanku Serre, Tulan Dagui, Ruga, Prepore Ludima, Tidita Damiolani Bigay, Tisome Lu, Cry out in Hilani Yellow, Jamari Tanaka Prosotabari. Yat Tisome Ludima, Puno Jam Roni Gatum Yau, Dogam Roni Gatiao, Ribum Roni Gatiao Ne, Pautum Roni Gatiao Prabigay, Cry Alonso. At that sing on a she did pray banana, do not dog with Rogane, the song carasali pray barri. Rakhibi de Wama, denied Genoa lagani. John don't say any at he, Roga pray for a little lira jordi in Casogani. Munde abri, Julana see the wenima, a young Nora jordi in your brolabana,
ตุ้ยซ้องเรลูคลายาเทงนาซอไพบิเกคราจอกไกซอกานิเตซาไพพัวเตเตยังตุ้ยหลานตะเวโรกามาเลตะคาตะลีอโกบายอะเตติซ้องนาเรอะดอโรกาไพพัวลาบากาเซยรงซีคันติโดอะยังซ้องลอราโกตาเกโบโกเลจ้องมารีฐานะกาอะติบีไตตวนทอลอเฮงกอเลเตียบารีโกทอนซอง Hopari Did a bad drum, pre-run the down metal as he said go, a general monomania got proper because of prepare. Araka Pridu Brida, Bog, Gulahin, Krumbini, and Ari, a cake, Chadi Gradiga, a young soon Lamra Bazigro, General Arkan Princess Media, Nyako Monmariga, Sudomida, Poda Avari, Samuel Abbey, not Obi Hagari Dwelle, Chizum Yagi Damari.